ကျွန်တော်ကျန်တာပစိုးကနေပြီးတော့ကျွန်တော်တို့ဒီဟိုစုံမများဆိုရဲ့အစီအစဉ်လေးမှာကျွန်တော်ပါဝင်ပို့ပေါ့နော်လာကန်လန်းတယ်ကန်လန်းတော့အဲကျွန်တော်ဘသူနဲ့လဲဆိုတော့ကိုပေါင်းနဲ့ဆိုတော့အဲကျွန်တော်ဒါစုံကြည့်ကြတယ်ဘုကကျွန်တော်နေ့ရောက်ကိုလည်း ပေးတဲ့ကျွန်တော်နေ့ရောက်ကိုချစ်ခင်အားပေးနေကြတဲ့အချိန်မှာဆန်းတာပစိုးကလည်းအဲ့ဒီအတွေ့အလေးကိုသူတို့တင်ဆက်ချင်တာနဲ့ကျွန်တော်တို့အခုတကယ်ချင်းနေ့ရောက်ကိုနေ့ရောက်တာပါဝင်ဖြစ်တော့ပေါ့ဟုတ်ကဲ့ဒါကတော့တကယ်ဟိုသိချာလေးရောင်းပေးရတာပထမဆုံးပေါ့နော်ကျွန်တော်ရေဟိုကိုယ့်နဲ့ကိုယ်အိမ်မှာတော့ကျွန်တော်ကကျွန်တော်ဝိုင်တောက်ရင်းနဲ့ပြည့်စက်ပြည့်ဝိုင်းလေးကောင်းတ
တဲ့ပုံစံပေါ့နော် live sale ဆိုတာလည်းပေါ့အဓိကတော့ဒီစုံမများဆိုတဲ့ခေါင်းစဉ်ကြီးအောက်ကနေကျွန်တော်တို့ကဒီ product ကြီးကိုကြော်ညာပေးရတဲ့သဘောပါနော်ဒီအားကကြတော့ကျွန်တော်အမြင်ကပြောရရင် data တာကတော့ခက်ရည်စည်းကြောင်းကလုံးဝပြောင်းသွားပြီအဲ့ဒါကိုလက်မခံလို့မရတော့ဘူးဘာလို့ဆိုတော့ number 1ကကျွန်တော်တို့ကစတွေ့လဲဆိုတော့အဲကျွန်တော်တို့စလုပ်ခါကြတော့တချို့ဒီအစားတောက်တွေပါရောင်းကြတော့ Facebook မှာဝိုင်းပြောကြဆိုကြမလီရှိတယ်ပေါ့နော်ကြီးကြတဲ့အချိန်မှာတော့ဘာမှအဲ့ဒါတွေကထားလိုက်ပေါ့ကိုယ့်အကူတချို့ကြလဲ professional လုပ်တယ်တချို့ကြလဲအပျော်လုပ်ကြတာတွေရှိပါတယ်တော့ဘယ်မှာကျွန်တော်အားအောင်လဲဆိုတော့ဒီသိရှိရတနာတွေကိုလိုက်ကန်ကိုမမြင်ရပဲနဲ့တကယ်ဝင်နေကြတာဟုတ်ရဲ့လားလို့ကျွန်တော်တွေးမိတယ်ဟာငါသာဆိုရင်တော့ကိုယ်စိတ်နဲ့နှိုင်းတာဟာသိင်းဆိုတာကြည့်မှကြည့်ပြီးတော့မှကိုယ်မျက်လုံးနဲ့ကြည့်ပြီးမှဝယ်ရတဲ့ပစ္စည်းကိုမမြင်ရပဲနဲ့တကယ်ဝယ်သလားဟာအဲ့ဒါတွေကအိမ်မှာဟိုတာဒုရတွေဖြစ်ပြီးပြောစရာတွေဖြစ်နေတာပေါ့ဟာတကယ်ဝယ်ကြတယ်ပေါ့ဒါပေမဲ့ကိုယ်လာကားတယ်ဟာတော့ဟာမဟုတ်တော့မဖြစ်တော့ဘူးပေါ့နော်ဝယ်တာသူများတွေကတော့ရောင်းရတယ်ပေါ့ဟာကိုယ်ကြမ်းမှမရောင်းရရင်တော့နောက်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဟာတကယ်ဝင်ထားရဲ့လားလို့ဖြစ်တာတကယ်ဝင်ရတယ်အဲ့တော့ဘာလဲခက်ရည်စည်းကြောင်လုံးဝပြောင်းသွားပြီအခုကျွန်တော်တို့အိမ်ကနေတယ်လီဖုန်းရှိရင်ဖုန်းတစ်လုံးနဲ့အိမ်ကနေစူပါမားကတ်ကြီးတစ်ခုကလည်းကိုယ့်ရှင်ရောက်လာပြီကားရှင်လုံးတစ်ခုကလည်းကိုယ့်ရှင်ရောက်လာပြီအထည်ဆိုင်တစ်ခုလည်းကိုယ့်ရှင်ရောက်ရတနာအကုန်လုံးကကိုယ့်ရှင်ကိုရောက်လာကြပြီလားလုံးဝတည်ကြတော့ခက်ကပြောင်းသွားပြီဒီရည်စည်းကြောင်နဲ့မှဟာဒါတော့ဗာစစ်တဲတို့ညာစစ်တဲတို့ပြောပြီးတော့မလုပ်ဘဲနေရင်တော့ဒါခက်ရဲ့အကြောင်းလေးတစ်ခုမှတော့ဒါတည်ကြပေါ့ကိုဒါဒီရည်စည်းကြောင်ကဒါတကယ်ကိုတကယ်ပါလုံးဖြစ်သွားတာလေကျွန်တော်မြန်မာနိုင်ငံတခုလည်းမဟုတ်တကယ်ပါလုံးဖြစ်သွားတာဖြစ်တဲ့အတွက်ဒီရည်စည်းကြောင်ကတော့ကျွန်တော်အနုပညာရှင်တွေအတွက်ကောဟိုဆိုင်အနုဘာလုပ်ငန်းရှင်တွေအတွက်ကောဘာပဲပြောအဆင်ပြေတဲ့နောက်ထပ်ရွေးချယ်စရာလမ်းကြောင်းတစ်ခုပေါ်လာတယ်လို့ကျွန်တော်တော့မြင်တယ်ဗျ။အဲ့ဒါလေးလည်းရခိုင်နှုန်းပါမှာပေါ့နော်ကျွန်တော်ကတော့ဟိုအပီးပြီပေါ့နော်ကျွန်တော်ကတော့တော့ဒီကောက်တို့ရောအကုန်လုံးကိုယ့်ရဲ့ညီပုံပေါ်မှာလေးဆွေရောင်းနေရကြည့်ကြတာပေါ့နော်တချို့ကကျွန်တော်ကတော့အနုပညာသမားတွေရောင်းတာလေးရောပို့ပြီးထင်တာမြင်တာဖြစ်ရပေါ့ဒါပေမဲ့လည်းတချို့လည်းကိုယ်ဆိုင်ကိုယ့်ရဲ့ပုံပုံလေးတွေကိုယ်တိုင်ကိုကြရောင်းနေတယ် live လွှင့်ပြီးရောင်းနေတယ်လို့ရှိပါတယ်အားလုံးကလည်းအောင်မြင်နေကြပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခေတ်ဘောပြောဆိုပေါ့ခေတ်ကာလအရဘောကဒီဘက်ကိုသွားတဲ့အနေဒါသူဖြစ်နေပြီနောက်ပြီးတော့ကာလန်ဒီဇန်ကလည်းအဲ့ဘက်ကိုအကျုံးအားပေးနေတာပေါ့နော် covid ဖြစ်လို့အပြင်မထွက်ရတာပါလေဖြစ်နေတော့ဆိုတော့ဒါလေးကအားလုံးအတွက်တော့ဟိုအကုန်လုံးနှုတ်ဦးနှစ်ဖက်အဆင်ပြေတဲ့အရာလို့တော့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါ